စားကမှာတော့ use တီးပနီးတီယိုတန်ကိုတုံးပြီးတော့ဘာကိုရှာခိုင်းလဲဆိုကားတန်ကိုရှာခိုင်းနေဘယ်နေရာကားတန်လဲဆိုလို့ရှိရင်ဒီ40 ohm resistor လေးရဲ့နာယာကိုစီးမဲ့ကားတန်ကိုရှာပေးပါတဲ့တီးပနီးတီယိုတန်တောက်ခိုင်းနေအဲ့တော့တီးပနီးတီယိုတန်ကိုသိဖို့လိုတယ်တီးပနီးတီယိုတန်အရာဆိုလို့ရှိရင်အရေးကြီးတဲ့အချက်၄ချက်ရှိတယ်အဲ့ဒီအချက်တွေကဘာတွေလဲဆိုရင်ပထမဆုံးအချက်အနေနဲ့တီးပနီးတီယိုတန်အရာဆိုရင်ဒီသူရှာခိုင်းတဲ့ resistor 14 ohm ရဲ့ကားတန်ကအဲ့ဒီနေရာလေးကိုအရင်ဆုံးအဲ့ဒီ resistor လေးကိုနံပါတ်1အချက်အနေနဲ့ဖြတ်ပေးရမယ် remove ဖယ်လိုက်ရမယ်ပေါ့အဲ့ဒါကနံပါတ်1အချက်နံပါတ်2အချက်အနေနဲ့ကြတော့အဲ့ဒီ resistor ကိုဖယ်လိုက်တဲ့အခါဒီနာကမရှိတော့ open circuit ဖြစ်သွားမှာအဲ့ဒီ open circuit ဖြစ်သွားတဲ့နေရာက body ကိုရှာပေးရမယ်အဲ့ဒါနံပါတ်2အချက်နံပါတ်3အချက်ကတော့ဘာလဲဆိုလို့ရှိရင်သူ့ရဲ့ဖယ်လိုက်တဲ့ဖက်ဒီဟာတွေကပြီးသွားပြီပေါ့ဒီမှာ body တွေရှာပြီးသွားပြီအဲ့ဆိုရင်ဒီဘက်မှာ body စုတစ်ခုရှိတယ်အဲ့ဒီ body စုကိုဖယ်ရမယ်နံပါတ်3က body စုကိုဖယ်မယ်ပြီးရင် body စုကိုဖယ်ပြီးတဲ့အခါဒီနာက internal resistance တွေကိုရှာပေးရမယ် internal resistance ကိုပြန်ထားရမယ်ပေါ့ဒီ body နေရာမှာခုနကရှာတဲ့ body နေရာမှာဒီနေရာလေးမှာဘာဖြစ်သွားမလဲဆို internal resistance လေးဖြစ်သွားမယ်ဒီနေရာက body စုကပျောက်သွားမယ်အဲ့ဆိုရင် body တွေမရှိတော့ဘူး resistance တွေပဲကျန်နေမယ်အဲ့တော့ဒီနာလေးက internal resistance R လေးကိုရှာပေးရမယ်အဲ့ဒါနံပါတ်3ချက်အဲ့ဒါဆိုနံပါတ်3ရပြီဆိုရင်နံပါတ်4ချက်နံပါတ်4ချက်ကတော့သူ့ရဲ့3ခိုင်းတဲ့ TV နီးတင်ကိုတန်ရ3ခိုင်းတဲ့ circuit ပုံလေးကိုပြန်ပြီးတော့ဒီနာ internet R လေးရသွားပြီဖြစ်တဲ့အတွက် TV နီးတင်ကိုတန်ရဲ့ဟာလေးကို circuit ပုံလေးကိုပြန်ဆွဲပြီးတော့လို့ရှိရင်internal resistance နဲ့သူရှာခိုင်းတဲ့ဒီ resistor 14 ohm resistor မှာရှိတဲ့ကားတဲ့နဲ့အဲ့ဒီဟာလေးကိုပုံလေးမှာ circuit တစ်ပုံနဲ့ဆွဲပြီးတော့လို့ရှိရင်အဲ့ဒီဟာကိုရှာလို့ရပြီပေါ့ TV နီးတီကိုတန်ရလိုချင်တဲ့ဟာကိုရှာလို့ရပြီအဲ့ဒါကအရေးကြီးတဲ့အချက်၄ချက် TV နီးတီကိုတန်မှာဒီအချက်၄ချက်ကိုရပြီဆိုလို့ရှိရင်တွက်လို့ရပြီအဲ့တော့နံပါတ်1အချက်အနေနဲ့ဒီ resistor လေးကိုဖယ်မယ် remove ဖယ်လိုက်မယ်နော်နံပါတ်1ချက်ကိုဖယ်တဲ့အခါမှာဖယ်တဲ့ပုံကိုဆွဲပြမယ်အဲ့ဆိုရင်ဒီပုံလေးဖြစ်သွားတယ်ဒါမှဆိုရင်ရေးရမယ် solution using တီဗနီးတီယိုတန်ကိုသုံးပြီးတွက်တဲ့အခါအဲ့ဆိုရင်ပထမဆုံးချက်အနေနဲ့ remove the သူရှာခိုင်းတဲ့ resistor 40 ohm မှာရှိတဲ့ကားတန်ကိုရှာခိုင်းတဲ့အတွက်ဒီ40 ohm လေးကိုပေါ့နော်ဖြတ်လိုက်တာ remove လုပ်လိုက်တာ remove လုပ်တဲ့အခါမှာဒီနေရာဖြစ်သွားတယ်ဒီလိုဖြစ်သွားတယ်အဲ့ဒီလိုဖြစ်သွားတဲ့အခါဒီနေရာကြီးက open circuit ဖြစ်သွားပြီအဲ့ဒီ open circuit ဖြစ်ပြီဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုရင်ဒီနာက3 ohm လေးကကားလည်းမစီးတော့ဘူးဒီနေရာမှာ no ကားလမ်းဖြစ်သွားပြီအဲ့ဒါဒီနေရာမှာကားလည်းမစီးတော့ဘူးဆိုလို့ရှိရင်ဒီຢာတွေပဲကြံတော့မယ်ပေါ့ဒီຢာကြီးပဲကြံတော့မယ်အဲ့ဒါဆိုလို့ရှိရင်ကြံတော့မယ်ဆိုရင်ဒုတိယအချက်အနေနဲ့တီးပနီးတီကိုတန်ရဘာရှာရမလဲဒီနာက open circuit ဖြစ်သွားတယ်ဘာကိုရှာလို့ရလဲဆိုလို့ရှိရင် E ကိုရှာလို့ရပြီဒီနာက body ကိုပေါ့ open circuit ဖြစ်သွားတယ်နေရာဒီနေရာလေးရဲ့ body ကိုရှာလို့ရပြီအဲ့ဆိုရင်ဒီနေရာရဲ့ body ကိုရှာမယ်ရှာလို့ရှိရင် E equal to body division ရလိုတာကို T 5 ohm ဒီနေရာလေးเนาะဒီမှာ no ကားလမ်းဖြစ်သွားပြီအဲ့တော့ဒါကိုတီးပြီးသွားလို့ရှိရင်လိုတာကိုတီးပြီးတော့လိုမလိုနဲ့ပေါင်းဆိုတော့ဒါနဲ့ပေါင်းရမှာလိုမလိုနဲ့ပေါင်း body division ရ total body နဲ့မြအဲ့ဒါဆိုလို့ရှိရင်ဘာရပြီလဲဆိုလို့ရှိရင်ဒီ body ရဲ့တန်ဖိုးရပြီအဲ့ဒါ body ကဘာရဆိုရင် 8.35 volt ဆိုပြီးတော့ရတယ်အဲ့ဒါကနံပါတ်2အချက်အနေနဲ့ဖြစ်သွားပြီအဲ့ဆိုရင်နံပါတ်3ချက်အနေနဲ့ဆိုလို့ရှိရင်ဘာရှာပေးရမလဲဆိုတော့နံပါတ်3ဆိုရင်ဒီနေရာက E ကိုလည်းရှာပြီးသွားပြီပြီးရင်နံပါတ်3ချက်အနေနဲ့က TV နီးတီကိုတန်ရဆိုလို့ရှိရင်ဒီ body စုကိုဖယ်ရမှာ body စုကိုဖယ်ပြီးတဲ့အခါအတွင်းထဲက internal resistance လေးကိုရှာပေးရမှာနော်အဲ့ဆိုရင် internal resistance ကဘယ်နားမှာရှိသွားမလဲခုနကပြောတယ်ဒီနားလေးမှာရှိမယ်လို့ပြောတယ်အဲ့တော့ပုံလေးကဘယ်လိုဖြစ်သွားမလဲဒီဟာလေးကိုဖယ်ပြီးတော့ပုံလေးကိုကြည့်ကြည့်မယ်နော်အဲ့ဆိုလို့ရှိရင်ရေးပြလိုက်နံပါတ်3 remove source or EMF ဆိုတာ body ကိုပြောတာ remove source ရဲ့ EMF body ကို source ရဲ့ body ကိုဖယ်လိုက်မယ် and ပြီးတော့ replace ပြန်ထားမယ် internal resistance အဲ့ဆိုလို့ရှိရင်ဒီမှာ body ဒီ source ကိုဖယ်လိုက်ပြီဒီ source ကိုဖယ်လိုက်ပြီဖယ်လိုက်တော့ဒီနေရာမှာဘာပဲရှိတော့မလဲ4 ohm ဆိုတဲ့ resistor လေးပဲရှိတော့မယ်အဲ့ဆိုရင်ဒီနေရာကဒီလိုဖြစ်သွားတယ်အဲ့တော့ internal resistance ကဒီနားမှာinternal resistance ဒီနာဟာတွေပေါ့အဲ့ဒီ resistance တွေကိုရှာလို့ရပြီဒီမှာ resistor တွေပဲရှိတော့တယ်အဲ့တော့ဒီနှလုံးကပါတာလေဒါက CD အဲ့ဆိုတော့ R ကိုလိုချင်တယ်ဆိုရင် R equal to ဆိုလို့ရှိရင်3ဒါ CD ဖြစ်လို့3 plus ဒီနှလုံးကပါတာလေဖြစ်တဲ့အတွက်အပေါ်မြောက်အောက်ပေါင်းအဲ့ဆိုလို့ရှိရင် R တန်မိုးလေးကိုရပြီအဲ့ဒီ R ကဘယ်လောက်ရလဲဆိုလို့ရှိရင်
2 ohm ဆိုပြီးတော့ရတယ်အဲ့ဆိုရင်ဒါနံပါတ်3ချက်ပြီးသွားပြီပြီးပြီဆိုလို့ရှိရင်တီဗီနီတီပိုရန်ရဲ့နံပါတ်4ချက်ပဲကျန်တော့နံပါတ်4ချက်ကဘာလို့ကမှလဲဆိုလို့ရှိရင် circuit လေးကိုတီဗီနီတီကိုတန်းရ circuit လေးကိုပြန်ဆွဲပေးမယ်ဒီ internet R လေးရဲ့ပြီးရင်သူရှာခိုင်းတဲ့ R လေးရဲ့ပြီးတော့လို့ရှိရင်ဒီမှာဒီ open circuit ဖြစ်တဲ့အချိန်မှာရှာလိုက်တဲ့ V လေးရဲ့အဲ့ဒီ3ခုပဲရှိတော့မယ်ပုံကအဲ့ဆိုရင်အဲ့ဒါလေးကိုဆွဲပြမယ်နော်အဲ့ဆိုရင်ဒီပုံလေးကိုသွားပြီဆိုရင်ဒီနားကဘာလဲဆိုရင်သူရှာခိုင်းတဲ့14 ohm resistor မှာရှိတဲ့ကားလမ်းဖြစ်တဲ့အတွက်ဒါကဘာဖြစ်မလဲဆိုရင်14 ohm အဲ့ဆိုရင်ဒီနားကဘာအားလဲဒါက internal resistance ကိုရေးရမယ် R အသေးလေး R equal to ဘာဘယ်လောက်ရတာလဲ 5.2 ohm ဆိုပြီးတော့ဒါရှာရတဲ့ R လေးအဲ့ဆိုရင်ဒါ internal resistance ပြီးရင်နောက်တစ်ခုကဘာလဲ voltage ဒီမှာ open circuit ဖြစ်တဲ့အချိန်ဒီမှာဒီနားက voltage လေးကိုရှာထားတယ်ဒီနားက voltage လေးအဲ့ဒီ voltage ရဲ့တန်ဖိုးလေးကိုရေးရမှာ8.35 volt အဲ့ဆိုလို့ရှိရင်ဒါကြီးရတယ်အဲ့ဆိုလို့ရှိရင်သူရှာခိုင်းတဲ့အစရဲရှာခိုင်းတာ14 ohm မှာရှိတဲ့ကားနဲ့အဲ့ဆိုဒီ14 ohm ကားနဲ့ဘယ်လိုစီးမလဲဒီမှာဘိုးတွေမှာဆိုရင်အပေါင်းနဲ့အနှုတ်ရှိတယ်ဒါကအပေါင်းဒီအရှည်လေးကအပေါင်းဒီလိုအတူကအနှုတ်အမြဲတမ်းမှတ်ထားမှာအရှည်လေးကအပေါင်းဒီလိုအတူဆိုလို့ရှိရင်အနှုတ်ဒါအနှုတ်ဖက်အဲ့ဆိုရင်ကားနဲ့အမြဲတမ်းအပေါင်းဘက်ကပဲစီးရင်အဲ့တော့အပေါင်းဘက်ကစီးမဲ့အတွက်ဒီကနေစီးမယ်စီးပြီးတော့ဒီထဲဝင်မယ်အဲ့ကြောင့်ဒီနားလေးမှာ I ဆိုပြီးတော့ရှိမယ်အဲ့ဆိုရင်ဒီ I ကိုလိုချင်တယ်ဆိုလို့ရှိရင် I equal to V by R ဆိုပြီးတော့ equation ရှိပြီးသားအဲ့တော့ဒီ V နေရာမှာဗာလဲဒီ E တန်မိုးလေးဒီ E เนาะဒါက E ပဲခုနကရှာထားတဲ့ E အဲ့ဆိုရင် E by R ကဒီမှာ R ကနှလုံးဒီနှလုံးကဓာတ်လိုက်ဆက်ထားတာဖြစ်တဲ့အတွက် CD အဲ့ဆိုတော့ R ဒီ14 ohm အပေါင်းဘာရမလဲဆိုရင် 5.2 ohm ဆိုပြီးတော့ထည့်လိုက်ပြီဆိုလို့ရှိရင်ဒီနေရာလေးကိုလည်း 8.35 အဲဆိုရင်အောက်မှာရတာတဲ့အောက်မှာရှာရတဲ့14အပေါင်း 5.2 အဲဆိုရင်အဲ့နှစ်ခုကိုရှာလိုက်မယ်ဆိုလို့ရှိရင်သူလိုချင်တဲ့ I တန်မိုးလေးကိုရပါပြီ 0.435 ampere ဆိုပြီးတော့ရသွားတယ်အဲ့ဆိုလို့ရှိရင်တီဗီနီတီကိုဒါဆိုရင်ပြီးပြီတီဗီနီတီကိုမှာအရေးကြီးတဲ့အချက်၄ချက်ကိုဒါသိမယ်ဆိုလို့ရှိရင်ဘယ်ပု္ပ္ပစာပဲလာလားဘယ် circuit ပဲလာလားတွက်လို့ရပြီဒါအလွယ်ဆုံး